ျမကတော့ဒီဂျူလိုင်မှာဒီပီပီရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။မြန်မာနိုင်ငံသတင်းတွေ၊ကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါရဲ့ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုဆက်သွယ်ခွင့်မရတာအချိန်တစ်နှစ်ကျော်ရှိလာပြီးနောက်ဆုံးအယူခံတင်ခွင့်ဖြစ်တရားသူကြီးကျုံယုံစီတင်တဲ့ပြည်တော်စုတရားစီရင်ပုံမှန်20တခုသာလှုပ်ဆောင်ဖို့ကြံတော်တယ်လို့နေပြည်တော်အချုပ်ထောင်တဲ့နီးစပ်သူကပြောပါရယ်။ဒီသတင်းကိုတော့တူတာချမ်းသာပေးပို့ထားပါရယ်ရှင်။2022ဒီဇင်ဘာလကနေလက်ရှိအချိန်ထိနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ကြောင့်စန်းစုကြည်ကိုစစ်ကောင်စီကပြင်ပနဲ့ဆက်သွယ်ပြုခွင့်မပေးဘဲတားမြစ်ထားတာကြောင့်တစ်နှစ်ကျော်သတင်းဆက်သွယ်ပြန်နေခဲ့တာပါ။အတိုင်ပင်ခံဟာစုစုပေါင်းအမှု၁၄မှုအတွက်1029နှစ်ချမှတ်ခံထားရတာဖြစ်ပြီးအမှုအလုံးနိဗ္ဗာန်အထူးအယူခံတက်ခွင့်ပယ်ချခံခဲ့ရတာဖြစ်တဲ့အတွက်နောက်ဆုံးအယူခံတင်ခွင့်အဖြစ်တရားသူကြီးချုပ်စီတင်တဲ့ပြည်ထောင်စုတရားစီရင်ပုံမှန်20တခုသာဆောင်ရွက်ဖို့ကြံတော်တယ်လို့ဥပဒေရေးရာကျွမ်းကျင်သူတွေကပြောပါတယ်။ပြည်ထောင်စုတရားလွှတ်တော်ချုပ်ဥပဒေရာအထူးအယူခံဝင်ခွင့်နှစ်ဆင့်ပယ်ချခံရရင်နောက်ထပ်တက်စရာအယူခံအဆင့်မရှိတော့ဘဲအယူခံဝင်လို့သူကမူလအောက်ခြေတရားရုံးမှာချမှတ်ခံထားတဲ့အမိန့်ကိုလက်ခံရမယ့်အခြေအနေသာရှိတော့တာဖြစ်ပါတယ်။ဆယ်ရတော့ဘာမှမရဘူးဆွဲခွင့်လည်းမရဘူးဆက်သွယ်ခွင့်လည်းမရဘူးပြီးခဲ့တဲ့နှစ်ကုန်ကတော့နေပြီးတော့ထုတ်ထောင်ပါပဲရှိတယ်။ကျမရဲ့ချင်းကတော့ကောင်းတဲ့တစ်ခါတည်းသွားကိစ္စပဲသဘုံကိစ္စပဲအဲ့လောက်ပဲပြီးရတယ်။ကျန်တာတော့အတိအကျမသိရဘူး။တို့ရတော့အဲ့ရွယ်ရရောနေရတဲ့နေရာရပါတို့နေပါ။အဲသူတို့အထူးကတော့ပြီးပြီဆိုတော့ပြီးပါပြီ။နောက်ဆုံးတစ်ဆင့်ကတော့တရားသူကြောင့်ဒီကနေ့တရားသူတရားရှင်ဥပဒေပုံမှန်20ပဲရှိတယ်။ကျန်တာတော့ပြောပါဦး။အတမင်ငံကိုဆွဲဆိုထားတဲ့သဘာဝဘေးပုံမှန်25အမှုတွေပို့ကုန်သွင်းကုန်ဥပဒေပုံမှန်8ဆက်သွယ်ရေးပုံမှန်69ရာဇတ်ကြီးဥပဒေပုံမှန်905စတဲ့အမှုတွေဟာအထူးယူခံတက်ခွင့်များပဲစစ်ကောင်စီတရားလွှတ်တော်ချုပ်ကဩဂတ်29ရက်နေ့မှာပယ်ချခဲ့ပြီးနေပြည်တော်လိုင်အောင်တော်အမှုရန်ကုန်ကဒေါခင်ဂျီဖောင်ဒေးရှင်းအမှုနဲ့စီးပွားရေးလုပ်ငန်းရှင်မောင်ဝေးနဲ့ပတ်သက်တဲ့အထူးယူခံမှုတွေကိုအောက်တိုဘာ6ရက်နေ့မှာပယ်ချခဲ့တာပါဥပ္ပယမင်းသိန်းနဲ့ပတ်သက်တဲ့အာဂရီအမှုတွေအတွက်အထူးယူခံကိုလည်းဒီဇင်ဘာ17ရက်နေ့မှာထပ်မံပယ်ချခဲ့ပါတယ်။အဖက်ဖက်ကနေပေါ့စည်ရေးနိုင်ငံရေးစီးပွားရေးနိုင်ငံတကာရေးစိတ်တဲ့ရေးစတဲ့အထွေထွေအကျက်တက်ဆိုင်လာတဲ့ကျန်းဖက်အာနာသိန်းစစ်အုပ်စုကဒင်းတို့ထွက်ပေါက်ရဖို့ရာအတွက်အသက်ရှူချောင်ဖို့ရာအတွက်အာနာသက်ဆိုးရှိဖို့ရာအတွက်နီလန်နီနာမှန်တဲ့များနဲ့ဆက်ပြီးစူးစမ်းအောင်မှလည်းဖြစ်ပါတယ်။အခုလောလောဆယ်ဆိုရင်ပဲတရုတ်နိုင်ငံကိုဒင်းဒူးထောက်တောင်းမှန်တိုးရှို့ပြီးတော့တောင်းမှသူတို့လိုချင်တာရဖို့ရာအတွက်ဆောင်ရွက်နေတာတွေလည်းကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။အဲ့တော့အဲ့လိုပဲခုဒါအာတမဖန်စီခံထားတဲ့ကျွန်တော်နိုင်ငံခေါင်းဆောင်များအပါအဝင်ပေါ့ဗျာ။နိုင်ငံတော်သမ္မတကြီးနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်စတဲ့ပုဂ္ဂိုလ်ကြီးများပါဝင်တောင်းတဲ့ချီတဲ့နိုင်ငံရေးအကျဉ်းသားတွေကိုလည်းဒီစစ်အုပ်စုကသူတို့လိုရင်းလိုသလိုသူတို့ဟောဖဲတဲ့ဖဲအသုံးပြုနိုင်ဖို့လည်းစဉ်းစားစဉ်းကျင်ဆောင်ရွက်တာမျိုးလည်းရှိကောင်းရှိနိုင်ပါတယ်ခင်ဗျာ။2023ခုနှစ်အတွင်းမှာတိုင်ပင်ခံပုဂ္ဂိုလ်ကိုတူဝင်ကြီးအစ်စ်နေအိမ်ကိုပြောင်းထားမယ်ရန်ကုန်တက္ကသိုလ်ရိပ်သာလမ်းနေအိမ်ကိုပြောင်းထားမယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပေမဲ့လက်ရှိအချိန်ကြီးတော့နေပြည်တော်အချုပ်ထောင်ထဲမှာဆက်လက်ထိန်းသိမ်းထားတာပါဩဂတ်စ်လ10ရက်နေ့မှာဒေါင်စန်းစုကြည်ကိုချမှတ်ထားတဲ့အမှု19မှုတွေက9မှုစုစုပေါင်း1033နှစ်ထက်က6နှစ်ကိုစစ်ကောင်စီကပြစ်ဒဏ်လွတ်ငြိမ်ခွင့်ပေးခဲ့တဲ့အတွက်အတိုင်ပင်ခံဟာစုစုပေါင်းအမှု14မှုအတွက်1029နှစ်ချမှတ်ခံထားရတာဖြစ်ပါတယ်ကျွန်တော်တူတာချန်တာပါရခိုင်ပြည်နယ်မင်းပြမြို့ပြည်တော်သားရက်ကွက်ကိုဇန်နဝါရီလ2ရက်မနက်4နာရီခွဲလောက်မှာမင်းပြအခြေဆိုင်ခမာရ541တပ်ရင်းကနေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်နေအိမ်အဆောက်အဦ10လုံးလောက်ထိခိုက်ပျက်စီးခဲ့တယ်လို့မင်းပြမြို့ဒေသခံတွေကနေသိရပါတယ်စစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးဖုံကြီးကျောင်း3ကျောင်းစာတင်ကျောင်း1ကျောင်းနဲ့မြို့မဆေးအပါဝင်နေအိမ်10လုံးလောက်ပျက်စီးခဲ့တယ်လို့ဆိုပါတယ်မင်းများမြို့မှာဘာတိုက်ပွဲမှဖြစ်ပွားတာမရှိပဲစစ်ကောင်စီတပ်ကလူနေရက်ွက်တွေကိုတမင်တကာချိန်ရွယ်ပစ်ခတ်ခဲ့တာဖြစ်ပြီးလူတွေကတော့လုံခြုံတဲ့နေရာတွေမှာပုန်းခွန်နေကြတဲ့အတွက်ထိခိုက်မှုမရှိခဲ့ဘူးလို့ဒေသခံတယောက်က DPP ကိုပြောပါတယ်။ရခိုင်ပြည်နယ်တွင်းမှာနိုဝင်ဘာလ23ရက်မနက်ပိုင်းကတကြောပြန်တိုက်ပွဲတွေပြန်လည်စတင်ပြီးနောက်ပိုင်းစစ်ကောင်စီတပ်တွေကဒေသခံတွေနေထိုင်တဲ့ချေးရွာတွေထဲကိုပါလက်နက်ကြီးလက်နက်ငယ်တွေနဲ့နေရောညပါပစ်ခတ်ခဲ့လို့နေအိမ်ဆောက်ဦးတွေနဲ့ရှေးဟောင်းမွေနေတွေထိခိုက်ပျက်စီးကဒေသခံပြည်သူ50ကျော်လောက်သေဆုံးပြီး130ကျော်လောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကနေသိရပါတယ်ရှင်။တနင်္သာရီမြို့နယ်က2လကျော်ကြာဆစ်ဆောင်နေရတဲ့ဒေသခံ2000ကျော်အတွက်အစားအစာနဲ့စေဝါးတွေရေးပေါ်အကူအညီလိုအပ်နေတယ်လို့ဆစ်ဆောင်တွေကိုကူညီပေးနေသူတွေကနေသိရပါတယ်။အဲဒီဆစ်ဆောင်2000ကျော်ဟာပြီးခဲ့တဲ့အောက်တိုဘာလကလေးကလေယာအစ်ကျွေးရမှာတက်ဆွဲခဲ့တဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးလက်နက်ကိုင်အဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်နိစက်ရဥယျာဉ်ခြံနေတောဆက်နဲ့တောင်ပေါ်တွေမှာရှောင်တိမ်နေကြရတာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီတပ်ကလေယာအစ်ကျွေးရဘက်ကိုမကြာခဏစစ်ကြောင်းထိုးနေတဲ့အတွက်ဒေသခံတွေဟာသူတို့နေထိုင်တဲ့ကျွေးရကိုမပြန်ရဲဘဲဖြစ်နေပြီးအခုရက်ပိုင်းမှာအေးအေးတက်ပေါ်လာတဲ့အတွက်အနှွေးတွေနဲ့ခြုံဆောင်တွေရေးပေါ်လိုအပ်နေပြီးစေဝါနဲ့အစားအသောက်တွေလည်းလိုအပ်နေတယ်လို့စစ်ရှောင်တွေကနေသိရပါတယ်။
လေရသည့်ကျေးရွာမှာဖြစ်ပွားတဲ့တိုက်ပွဲတွင်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ရွာထဲကိုကြားရောက်ပောက်ကွဲခဲ့လို့အသက်10နှစ်ကျော်အရွယ်ယောက်ျားလေးတစ်ယောက်လည်းသေဆုံးခဲ့ရပြီးတပ်ကြီးရွယ်ဝင်တဲ့လူငယ်တွေလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကနေသိရပါတယ်ရှင်86နှစ်မြောက်လွတ်လပ်ရေးနေ့ခန္ဓာကျင်းပဖို့အတွက်ဇန်နဝါရီလ2ရက်နေ့ကနေ4ရက်နေ့ထိရန်ကုန်မြို့ပြည်လမ်းကိုယာယီပိတ်ထားတာကြောင့်အငှားတိုက်စီရင်မောင်းတွေအခက်အခဲတွေကြုံတွေ့နေရတယ်လို့သိရပါတယ်။ဇန်နဝါရီလ2ရက်မနက်4:00ကစပြီးပြည်သူရင်မြစ်မှာလွတ်လပ်ရေးနေ့ခန္ဓာအစမ်း၄ကျင်းမှာဖြစ်ပြီး86နှစ်မြောက်လွတ်လပ်ရေးနေ့ခန္ဓာကိုတော့ဇန်နဝါရီလ4ရက်မနက်4:00မှာကျင်းပမှာဖြစ်တဲ့အတွက်အခမ်းအနားကျင်းပနေစဉ်တွင်ပြည်လမ်းကိုခေတ္တပိတ်ထားမှာဖြစ်တယ်လို့စစ်ကောင်စီရန်ကုန်တိုင်းအစိုးရအဖွဲ့ကအသိပေးထုတ်ပြန်ထားပါတယ်။ဇန်နဝါရီလ2ရက်နေ့ကစပြီးပြည်လမ်းတိုင်းမြောက်ကနေတောင်ကိုမောင်းနှင်သွားလာမဲ့ရင်တွေအနေနဲ့မြန်ဒီကုန်းမီးပွိုင်ကညာဘက်ကိုချိုးကွေ့ပြီးအောက်ကြီးမြင့်တိုင်းလမ်းကိုမောင်းနှင်ကြဖို့အသိပေးထားပါတယ်။ပြည်လမ်းတိုင်းတောင်ကနေမြောက်ကိုမောင်းနှင်ကြတဲ့ရင်တွေကိုတော့ပြည်တော်စုရိတ်တာလမ်းဘက်ချိုးကွေ့ပြီးဗဟိုလမ်းအလုံလမ်းကတစ်စင်အောက်ကြီးမြင့်တိုင်းလမ်းကိုဆက်လက်မောင်းနှင်ကြဖို့အသိပေးထားပါတယ်ရှင်။ TVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်မကတော့ဒီဂျူလိုင်မှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။